စင်ကာပူနိုင်ငံမှာအလုရှင်ရဲ့ညွှန်ကြားချက်နဲ့ခွေးကိုရိုက်နှက်ပြီးလာတာဆောင်လယံမှာချိန်ဆွဲထားတဲ့မြန်မာအင်ကိုအမျိုးသမီးတအူနိုဝင်ဘာ26ရက်ကထောင်ဒဏ်6လချမှတ်ခံခဲ့ရပါတယ်။26နှစ်အရွယ်မြန်မာနိုင်ငံသားချန်နီလဲအောင်ပူဤအမည်ရှိတဲ့အမျိုးသမီးဟာတရိษံတွေနဲ့ညှဉ်းပန်းနှိပ်စက်မှုအဥပဒေအောက်မှာရှိတဲ့တရိษံညှဉ်းပန်းနှိပ်စက်မှုဆွဲချက်3ခုနဲ့ပြစ်မှုထင်ရှားတွေ့ရှိခဲ့တာဖြစ်ပါတယ်။ညဘာနေဆက်တဲ့လောက်ရက်တွေဟာအသက်15နှစ်အရွယ်ဘွိုင်းဘွိုင်းအမည်ရှိတဲ့အညိုရောင်ခွေးထီးလေးတည်ဆုံသွားတဲ့အထိဖြစ်စေခဲ့တယ်လို့ National Passport and Pack တရိษံစေကူတာရေးအစီရင်ခံစာမှာဖော်ပြထားပါတယ်။အခုနှစ်အစောပိုင်းကတရိษံတွေအတွက်စေတနာအသံအဖွဲ့ဥက္ကဋ္ဌဒါရစ်တန်ရဲ့ Facebook Post တစ်ခုမှာဂျန်နီကခွေးကိုရိုက်နှက်နေတဲ့ဗီဒီယိုရုပ်သံဖိုင်တစ်ခုကိုတင်ထားခဲ့ပါတယ်။သူဟာအင်ရှင်ဖြစ်သူဟန်းထံမှာလွန်ခဲ့တဲ့နှစ်ဒသမ16ရက်ခရဲကအင်ကိုအဖြစ်လောက်ကင်ခဲ့သူဖြစ်ပါတယ်။ CNA သတင်းဌာနကဂျန်နီရဲ့အလို့ရှင်ကိုတရားရေးအရအေးအေးယူဆောင်ရွက်ဖို့အစီအစဉ်ရှိမှရှိ Ambass ကိုမေးမြန်းထားပါတယ်။